ဟုတ်တယ်မမပဲတားတို့အားလုံးခေါ်တာလို့တားတို့စောစောရောက်နေရပြီဘာပြောမလို့လဲမမရဲ့ဟောမမအမင်းတို့ပါပြီးငကားလေးနဲ့တစုံတရာစုံစားခဲ့များဆိုတဲ့ဇလန်လေးပြောပြခြင်းလို့ဟုတ်အားထောင်ကြပါလားအားထောင်ပါပဲကဲနားထောင်မယ်ဆိုရင်ပြောပြမယ်ပါပြီးငကားလေးနဲ့တစုံတရာဆိုတဲ့ဇာတ်ကောင်တောင်းရောက်ရှိတယ်သူတို့တောင်းရောက်ကခီးသွားရင်းရနေပြီးတော့ဖြစ်ပြမျိုးစုံဖြစ်ကြတယ်တားတို့စိတ်ဝင်စားကြရလားစိတ်
ဲ့မိခွန်းလေးတွေမေးမယ်ဖြေကြမှာလားဖြေပါမယ်ကဲဆက်စားခြင်းမှာတော့ပါပီးဆိုတာကဘယ်သူတစုံတရာဆိုတာဘယ်သူဆိုတာကိုမှစပြီးတော့မိတ်ဆက်ပေးမယ်နော်သူ့နာမည်ကပါပီးတဲ့သူ့ကိုပင်လယ်ဘေးကအရက်ဒေသတစ်ခုမှာမွေးဖွားလာခဲ့တာပေါ့ဒါကတော့သူ့အဖေနဲ့အမေလေသူတို့ကအရွယ်ငယ်ကြသေးတယ်ကွပါပွေးကကြောင်းတက်ရတာပြောတယ်စတင်ရတာလည်းပြောတယ်ပြီးတော့အခြားနေရာဒေသကလာတဲ့တငယ်ချင်းတွေနဲ့ဆော့ကစားရတာလည်းကြိုက်တယ်ဒါပေမဲ့တခါတလေတငယ်ချင်းတွေရန်ဖြစ်တာတွေ့ရင်သူ့မှာစိတ်မကောင်းဖြစ်နေရတတ်တယ်ကွတနေ့မှပါပွေးအိမ်ကိုပြန်လာတဲ့အချိန်စူးစူးညံ့ညံ့အတန်တွေကြားလိုက်ရတယ်သူ့မိဘတွေရန်ဖြစ်နေကြတယ်လေသူတို့ကိုကြည့်လိုက်တော့ရှင်သိန်းနဲ့မြောက်တယ်လို့ပဲဒါနဲ့ပဲပါပွေးကမသိချင်အောင်ဆောင်ပြီးတီဗီသွားထိုက်ကြည့်နေလိုက်တယ်သူမိဘတွေရန်ဖြစ်တာကိုမေ့ပြဖို့စူးစမ်းနေတာပေါ့တီဗီမှာလည်းအကျန်းဖတ်တာတွေပဲပြနေပါလားအပြင်ဘက်မှာလည်းငါမိဘတွေရဲ့အကျန်းဖတ်ရန်ပွဲကလည်းပိုပြင်းထန်လာတယ်ဒုက္ခပါပဲပါပွေးအဲ့လိုတွေးနေချိန်မှာပဲသူ့အဖေနဲ့အမေကစိတ်ဆိုးပြီးကြွာရှင်းဖို့လုပ်နေကြပြီပါပီးကိုလည်းသူတို့ကခေါ်သွားမယ်ငါကခေါ်သွားမယ်ဆိုပြီးတော့လွတ်ရက်နေကြတယ်လေဒီအချိန်မှာပါပီးဟာဆိတ်ရှုပ်ထွေးစရာတွေဖြစ်လာခဲ့နေပေါ့သူဟာကြောက်ပြီးအခန်းတစ်ခန်းနဲ့ဝင်ပုန်းနေလိုက်တယ်သူ့အတွေ့ထဲမှာသူ့တယောက်စာလေးလုံချုံအောင်ပေါ့ပြီးတော့တယောက်တည်းဝမ်းနဲ့နေနေတယ်ဘာလုပ်ရမှန်းမသိအောင်လဲစိတ်ညစ်နေတယ်လေအဲ့ဒီအချိန်မှာရုတ်တရက်အားတင့်စရာတစ်ခုဖြစ်လာခဲ့တယ်ပါမမမသိတဲ့အလင်းလေးတစ်ခုဝင်လာခဲ့တယ်။ပါပီလည်းအံ့ဩသွားတာပေါ့။စိတ်ထဲမှာလည်းသဘောကျသွားတယ်။ကြည့်နေတော့မှပဲအလင်းနှန်းလေးကသူ့ကိုယ်ထဲဝင်သွားနေတယ်ပေါ့။ပြီးတော့ပြန်ထွက်လာတယ်။နောက်ထပ်ထပ်ပြီးတော့ဝင်လိုက်ထွက်လိုက်လုံနေပြန်ရော။ဟာ။ဘာဖြစ်နေရလဲ။မင်းကရောဘာတူလဲ။ငါကတစုံတရာလေး။တစုံတရာ။တစုံတရာဆိုတာဘာလဲကွာ။ငါ့ကိုထိကြည့်လေ။တချို့လူတွေကငါ့ကိုတွေ့နိုင်တယ်။ငါကလူတိုင်းစီမှာရှိတယ်။ဒါပေမဲ့ငါ့ကိုရှာဖွေကြည့်ဖို့တော့လိုလိမ့်မယ်။ဇလန်းလေးပြီးသွားပြီဆိုတော့မမမင်းတို့မေးဖို့မေးမယ်နော်။ဒီဇလန်းနဲ့မှာပါပွီးဆိုတာကဘာတူလဲ။ဒီဇလန်းနဲ့မှာပါပွီးဆိုတာကတော့တောက်လိုပဲကလေးလေးတယောက်ပါမမ။ပြီးတော့သူကပင်လယ်ကမ်းကြီးမှာလည်းနေပါတယ်မမ။အဲ့ဒီပါပွီးဆိုတဲ့ကလေးလေးကเจ้าอ่ะนี่เปลี่ยนละไอ้คําไอ้มาบาริด้วยแหละพ่อมะม่าตูเจ้าอ่ะเปลี่ยนละတော့ตู้ผินเนี่ยตู้เมเปลี่ยนยันผิดนี่ดอกตู้ย่าเลยมะม่าเนี่ยตู้ผินเนี่ยตู้เมยันผิดอ่ะตริษณะรู้ไว้มะม่าเนี่ยอย่าจะหมกกองน่ะเว้ยไอ้หลุเมตู้ผินเนี่ยอเมยันผิดนี่ดอกတော့ปาบี้ยินน่ะมาบลูคันซ่าอ่ะဟုတ်သူ့မင်းနဲ့သူ့ဖေရံဖြစ်နေတာမြင်တော့ပါပြီးရာတယောက်တည်းပဲအခန်းထဲဝင်နေပြီဘာလို့မှမသိအောင်စိုးရင်နေမိတာဗမမရေအဲ့တော့ပါပြီးရာနေပြီးတော့ဇလန်းနဲ့မှာစိတ်ညစ်ပြီးတော့တီဗီသွားကြည့်တယ်တီဗီသွားကြည့်တဲ့အခါမှာတီဗီဖန်သားဖြစ်မှာအခန်းထဲဝင်သွားတော့သူစိတ်ညစ်တာတွေကိုမေးပြဖို့ဆိုပြီးတီဗီဖွင့်လိုက်တော့တီဗီထဲမှာလည်းအကြမ်းဖက်မှုတွေအပြင်မှာလည်းအကြမ်းဖက်မှုတွေဆိုတော့သူပိုပြီးစိတ်ညစ်သွားတာပေါ့မမရဲ့ဟုတ်ပါပြီအခုမမနောက်ဆုံးမေးဖို့မေးမယ်နော်ဒီဇလန်းနဲ့မှာပါပွေးရနောက်ဆုံးဘယ်လိုနဲ့တွေ့ပါလဲပါပွေးရနောက်ဆုံးမှာဘာမှမသိတဲ့တစုံတရာဆိုတဲ့အရာနဲ့တွေ့သွားပါတယ်မမဒါနဲ့မမပုံမင်းနဲ့ကတစုံတရာဆိုတာဘာလဲတစုံတရာဆိုတာပါပွေးရအတွင်းစိတ်ပေါ့အဲ့အတွင်းစိတ်ကပါပွေးနဲ့လည်းစကားပြောတယ်။အတွင်းစိတ်ဆိုတာကလူတိုင်းလူတိုင်းမှာရှိတယ်နော်။မင်းတို့မှာလည်းရှိတယ်၊မမမှာလည်းရှိတယ်။အဲတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ကိုရင်းအားပေါ့၊ခွန်အားပေါ့။ဒီအတွင်းအားလေးကအခက်အခဲတွေကိုလည်းကြော်ဖြတ်နိုင်တယ်၊ခွန်အားပေးတယ်။ကဲဒီဇလန်းလေးပြီးသွားပြီဆိုတော့နောက်ဇလန်းလေးတစ်ပုဒ်ကိုမမတို့ကော်ဖီတောက်နေပြောရအောင်။ကဲဒီဇလန်းလေးဆက်ပြီးကြာရအောင်နော်။
ပြည့်စံနေရတယ်။ငါးနေနဲ့ပြည့်စုံခြင်းတဲ့။အဲ့ဒီမှာဆိုလို့ရှိရင်ဇောဒီယာရဲ့လမ်းပြမှုနဲ့ပါပွင့်ဟာထူးဆန်းတဲ့အနေအထားမျိုးစဉ်းစားပါမယ်။တကယ်တော့ဒီနေ့တောင်မှာပါပွင့်ရဲ့နေရောင်တွေဖြစ်ပါတယ်။လူတိုင်းလူတိုင်းမှာအတွင်းစိတ်အနေအထားမျိုးရှိတယ်လို့အတွင်းစိတ်နေရောင်ရှိတယ်။ဆိုလိုတာကတော့တစ်ခါတလေကြောက်လို့ရှိရင်တခြားလူတွေရောတာဖြစ်လာတယ်။ပါပွင့်ရောင်တွေ ဒီလိုလေးရောက်နေတယ်။အလင်းအနေနဲ့ဟာပါပွေးရဲ့လက်ကိုဆွဲပြီးကောင်းကင်မှာအတူတူပြန်တန်းလာခဲ့ကြတယ်။လာခဲ့ငါမင်းကိုဖျက်ဆရာတစ်ခုရှိတယ်။ဘယ်ရောက်နေတာလဲ။ကြည့်ရတာထူးဆန်းနဲ့မီးတောင်တစ်ခုတည်းရောက်နေတယ်လို့ပဲ။ငါတို့မီးရဲ့ကိုယ်လည်းရောက်နေတာ။ဟာငါကိုယ်လည်းဟုတ်လား။အိုးမီးတောင်မီးလျံလေးစုညံတန်းတွေအပြည့်ပါလား။ ဟိုနောက်ကဒူလေကွာဂါဂါပါပီတက်လိုက်ရတာကတော့မီးလျံတေးတေးလေးတွေမှောက်ထုတ်နေတဲ့ငကားလေးတကောင်ပေါ့သူစိတ်ဆိုးတော့မြေကြီးတွေတောင်တုံနေတယ်ပါပီလည်းကြောက်နေပြီလေဒဇွန်ဒီယာကတော့အားပေးရှာပါတယ်အကြောင်းနဲ့ငါမင်းနဲ့တူတူရှိရဲ့ကြည့်ရတာကြောက်စရာကောင်းတာပဲရှိတာအန်ရဲတော့မပေးနိုင်ပါဘူးဒဇွန်ဒီယာရဲ့ပြောစကားကြောင့်ပါပီဟာမကြောက်ရွံ့မယ်ငကားလေးစီကိုရောက်သွားတယ် ရဲလိုက်ရဲရဲငကားလေးအံအားတင်သွားတယ်ပြီးတော့ရုတ်တရက်ဆိုသလိုငကားလေးရဲ့အယောင်တွေဟာလည်းပြောင်းသွားပြီးငိန်တက်သွားတယ်မင်းလေငါမိဘတွေလိုပါပဲလားငါတို့အတွက်ကတော့ဒါဟာဖြေရိုးဖြစ်စင်ပဲငါကငကားလေးဖြစ်တယ်ချောရီဘူးတွေကိုတောက်တဲ့ငကားကြီးရဲ့သားပဲဒါကငါအဖေနဲ့အမေသူတို့စီမှာမီးတွေအပြည့်ရှိတယ်အဖေကချောရီဘူးဘာကိုခဏခဏသွားပြီးတငယ်ချင်းတွေနဲ့တွေ့တယ်သူတို့ချောရီဘူးတွေကို
tuh gua tuh million di nene galu, tempat hari. Eh, tuh ingin lain no, yang gua sunyi ni dah we. Tuh diri nene pi ni dah, amiga macai bu, amiga api bu piang we. Elu amiga jualan, api gua piang yang cara orang bang. Tuh bisa dia million ni mau tau bi, orang nene tau piang orang bo. Piang api gua cuy bu dia gua tau, api piang cara doa yo. Ngah doa doa, taru gua yu ni babi, tane amiga apa tu le? Ngah ga, babu. ที่เราเห็นพี่นี่จ้าเลยงั้นไม่ใช่ปุ๋ยสกาวรีพี่นั่นพี่นี่จ้าเองปาปุ๋ยนักฮาร์ลีนี่จะส่งที่อารัวตั้งยังจะนี่พี่ตัวจ้าเลยไม่เราเนี่ยดูไล่พี่นั่นจีบาละเอ้ไล่ไม่กว่าตัวจ้าสุปาปุ๋ยนักฮาร์ลีนี่จะส่งที่อารัวก้าวเห็นบอกมาพี่นั่นนี่ยังจะนี่ไหนไม่นี่อารัวชาปุ๋ยนี่จ้าเราบอกเลย แกฉันนั่นนี่พี่ก้าวมีสุรมาไม่รู้มีคนอะไรที่ไหนเนาะแต่มาเอาตรงนี้เนี่ยมีดาวเนี่ยมาป้าพี่อะมาดูแลด้วยป้าพี่อะจะส่งที่อะไรแล้วมีอะไรมีดาวอยู่ยาวไว้ในมือไม้ไอ้มีดาวมานักการีนั่นด้วยในมือไม้เขาเป็นไอ้นักการีสุราไปดูแลนักการีสุราปุ่งเงินจะไปทำอะไรก็บอกคงเนี่ยจะตีลีกว่าเว้ยทุกเช้าเลยมีเอาตีลีกอะไรก็ปั๊มดีอะยังเจ้าเราบอกนักการีนี่บ้าเดียวป้าพี่นี่จ้ะ นักการีมาเพื่อเอ๋อมาเอ๋อชีเอ๋อนักการีอันบีบารีอันเจ้าอีสุเพื่ออะไรเพื่ออะไรจะได้อะไรมีดาวเดียวมาทุกอย่างเลยแกมาหน้าสมัยคนนี้ไม่แม่ป้าปุ้ยนักการีเนี่ยจะส่งเดียร์มาอยู่ไรฉันไม่ทราบเลยป้าปุ้ยนักการีเนี่ยจะส่งเดียร์ว่าโอ้กางเงินมาเปลี่ยนมีดาวตัวอีกอย่างอันนี้นายไม่เลี้ยงไรฉันจะเรียนมาใหม่เข้าใจ ป้าพี่นักการีเนี่ยจะส่งเดียร์ตัวมีบารีเชียงพี่นี่จ้าเลยชีวิตอ่ะเส้นเงินดีอ่ะอีเจเนี่ยงี้เนี่ยเนี่ยเลยไรฉันไม่จ้าเลยป้าพี่อ่ะนักการีจะมาใส่เนื้อทานีกระทรวงที่ให้ข้อสั่งยานักกูไล่เขี้ยจ้าเลยตัวจังเป็นเลยดูพี่อ่ะเป็นนี่อ่ะเนี่ยเช่าตัวจ้าเลยที่รู้เนี่ยตัวรู้ว่าแอฟริกาแต่กูยังไล่เขี้ยจ้าเลยแต่เป็นยี่ตัวพี่เนี่ยนักกูตัวรู้เส้นไรเดียวช่วยดูยาวยาวตัวเขี้ยจ้าเลย ไอ้ดิฉันมาคลีนเลยเช่นอันนี้ดูปอลองเดียวนี่เราตัวรู้ตัวเลยยานี่ดูสิไอ้ที่กูกันเจ้าเนี่ยเนี่ยตัวเลยยานี่เช่นเจ้าเนี่ยเราดิใช่เนี่ยเราดิเนี่ยตัวเลยยานี่เจ้าเสียจริงหรือเปล่าจ้าแต่ไม่รู้จะพี่ดีกว่าแกยังจะเนี่ยนักตัวเนี่ยไรเสียจ้าสู้ตัวรู้สัตว์เวลาจ้าละอาชาเป็นกูเจ้าลากี่จ้าแล้วอยากจริงจริงเลยจ้าเลยข้ามาหรอเช่นเนี่ยเราดิแอฟริกาเช่นเนี่ยเราดิเนี่ยตัวดูไม่สุดเราตัวเลยยานี่ อาจารย์พัดดาวิปูมีอะไรอยากรู้ตัวเลยยานี่มีอะไรกว่ามีอะไรตัวอะไรลุงลุงเนี่ย
อดุรูเว้งาร้องไม่ใจกูเราตะเนี่ยถัดตั้วชาเมโหมาตองเมริกาไปหยอกไปสิ้นจิอ่ะอ๋อฮะบาขึ้นนี่ซะอ่ะแหละมีเนี่ยไดแม่เลยตาမျိုးတွေပဲတွေ့နေရတယ်ตั้วရအောင်กว่าဒီလိုเนี่ยသူတို့ဟာစိတ်ပြက်ချင်းစိတ်ညစ်ချင်းစိတ်ရှုပ်ချင်းများစွာနဲ့ခီးဆက်ထွက်ခဲ့ကြတာပေါ့โอ้โหเนี่ยလေးอ่ะလှလိုက်တာဟာနေရာလေးကဖြစ်နေပါလားမဟုတ်တော့ဘူးထင်လေ เกเกเกปาจาบาซูกัวฮะอุโยปาตักซูยောက်บิฮะลาไล่เดตองแมนี่อโตวาชูยาบิเฮ้ปาปุยนกาลีเนะตะซงเตียรูฮาอุโยปาตักเยหมิงกวยนี่เดมาต่วยไล่ยาดากางาโรไซกงลาบิ เนี่ยอะไรอดุรุจี้เว้ยท้าไล่บ่กัวอาจารย์ผัดตากก็เนี่ยไร้ชื่อนี่มาเว้ยแม่นเด้ถ้าเป็นแม่ก้าวหน้าฤาแล้วชื่อมาบ่ลําช่อจาเนี่ยตะไงจิ้นโนถ่ชะจี้อ่ะสลันลิปี้ก้าวนี่สรุปเมกะลีได้สั่งเลยมั้ยเนาะปะละมองซ้องนี่แหละนกาลีเนี่ยปาปุยอ่ะเฮ้ยอยากตั้วจาเลยเฮาปาปุยโหนกาลีเนี่ยตะซงเดียวก็ขอซะอยากซิโหไล่ตั้วจาเลยดีมั้ยเตาะตองไปเลยดูเผ่ไปแล้ว อาชาไดดูอาฟริกาไดดูตองอเมริกาไดดูอุโยปาไดดูสิโตจาเลยมะมายอืมครับพี่ตรุไอ้อยู่จอกตั้วจาได้คาจาตรุบาดีเนจาเลยตรุหาเบเนียยอกเตียวบ่เตียวနိုင်จินดาฤยันผิดดาฤยจำผิดดาฤยเวเมียนเนียดาบ่มะมายไอ้โหลยันผิดดาฤยอาจารย์ผัดดาฤยเมียได้คามาตรุยินเนมาบลูคันซายาเลยตรุยกเข้าได้เนียไรอ่ะอาจารย์ผัดหมู่ฤยเวซอรอตรุกูงี้สิ้นหยิดตั้วดาบ่มะมายเฮ้าพี่ သူတို့ကအဲ့လိုမျိုးစိတ်ညစ်တယ်ဆိုတော့သူတို့ကဘာတွေဖြစ်ချင်တာလဲသူတို့ရောက်တဲ့နေရာတိုင်းကအကျန်းဖတ်မှုတွေပဲဆိုတော့အကျန်းဖတ်မှုမရှိဘဲနဲ့ငင်းငယ်နေနေရမှာနေချင်မှာဘောမမရဲ့ဟုတ်တာပေါ့သူတို့ကအိမ်မှာလည်းရင်ဖြစ်တာတွေကြုံခဲ့ရတယ်နောက်အပြင်သွားတဲ့ခါကျတော့လည်းအကျန်းဖတ်တာတွေတွေ့ရတဲ့ခါကျတော့သူတို့စိတ်ညစ်တာပေါ့အဲ့တော့သူတို့ကတကယ်ကိုငင်းချက်မနေအောင်ဆက်